ကျောက်ဖြူမြို့မှာပြီးခဲ့တဲ့အောက်တိုဘာလ25ရက်နေ့ကမျိုးစောင့်ဥပဒေ၄ရပ်ပြဋ္ဌာန်းနိုင်တဲ့အထိမ်းအမှတ်ထောက်ခံကြိုဆိုပွဲကျင်းပခဲ့ပါတယ်။အဲ့ဒီပွဲမှာလက်ရှိအုပ်ချုပ်နေတဲ့အစိုးရမကောင်းတာကိုအပြစ်ပြောမနေပဲဘာသာသာသနာကိုကြည့်ဖို့လိုပြီးနောက်9နှစ်သက်တမ်းမှာပုံမကောင်းမွန်လာနိုင်တာကြောင့်လက်ရှိအစိုးရနဲ့ပူးပေါင်းဆောင်ရွက်သင့်တယ်လို့ယမဝတီဆရာတော်ဗဒ္ဒနာအိနာပါလာကမိန့်ကြားခဲ့ပါတယ်။အာဏာရှင်ဘဝကနေပြီးတော့ဒီမိုကရေစီခေတ်ကိုနည်းနည်းရောက်လာတယ်။ဒီ9နှစ်သက်တမ်းပြီးတော့နောက်ဒုတိယ9နှစ်သက်တမ်းမှာဒီတဲ့ပေါ်ပြီးတော့နည်းနည်းကောင်းလာမယ်ဆိုရင်တတိယ9နှစ်သက်တမ်းစတုတ္ထ9နှစ်သက်တမ်းရောက်တော့ပေါ်ပြီးကောင်းမလာနိုင်ဘူးလား။ဒါကြောင့်လက်ရှိလောလောဆယ်မှာအစိုးရမကောင်းတာကိုရေးပြောမနေနဲ့ဘာသာသာသနာကိုလည်းကြည့်ရမယ်။ဘာသာသာသနာကြာဆင်းသွားပြီဆိုရင်ပြန်ပြီးတော့ထူထောင်ဖို့လွယ်နိုင်ပါဦးမလား။မလွယ်နိုင်ဘူး။တမ်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်ရဲ့ပေါ်မှာသာသနာစီပင်ဖို့အတွက်တည်မီနေပါတယ်။အဲ့ဒီကြိုသို့ပွဲကိုလူဦးရေထောင်နဲ့ချီပြီးတက်ရောက်ခဲ့ပါတယ်။ဆရာတော်တွေရဲ့ဩဝါဒဟာမျိုးစောင့်ဥပဒေထောက်ခံတာမဟုတ်ပဲလက်ရှိအစိုးရကိုထောက်ခံဖို့ဩဝါဒပေးသလိုဖြစ်နေတယ်လို့ကျောက်ဖြူမြို့ကန်တွေကထင်မြင်ယူဆနေကြပါတယ်။အဲဒီနေ့အခမ်းအနားမှာဩဝါဒမိန့်ကြားခဲ့တဲ့ဆရာတော်တချို့ရဲ့မိန့်ကြားချက်တွေဟာဗုဒ္ဓအဆုံးအမနဲ့လွဲချော်နေကြောင်းကျောက်ဖြူမြို့ဒေသခံကိုထွန်းသာခင်ကပြောပါတယ်။ဘာဘာသာအဖွဲ့တွေရဲ့အလောက်ပုံ၊ကိုင်ပုံ၊ပြောပုံ၊ဆိုပုံတွေဟာဘာအပေါ်မှာအခြေခံလဲဆိုတော့သူတို့ရဲ့သုံးနှုန်းသွားတဲ့စကားနှုန်းကနေပြီးတော့အဖြေကထွက်နေပါတယ်။ဒါပဲလိုပုံစံမျိုးကြောက်ထောက်နှောက်ခံပေးထားတယ်ဆိုတာတော့မဆိုလိုပါဘူး။ဒါမဲ့ဘယ်ပါတီတစ်ခုကိုတော့ဒီလိုအရှင်မျိုးမှာအသေးကြောထေကဆုံးဖြတ်ရမယ့်အရှင်ခါလူတူဦးရှမ်းစီရဲ့ကိုရန်ထေနှလုံးသားထေကဆုံးဖြတ်ရမယ့်ကိစ္စတွေကိုအတန်းအော်တမတွတ်သွန်းလိုက်တဲ့ပုံစံမျိုးဒီဘာသာတရားနဲ့လည်းမကန့်ညူဥပမာလေးတစ်ခုပြောမယ်ဆိုရင်ကျွန်တော်တို့ဗုဒ္ဓဘာသာမှာကာလမတုတ်ဆိုတာဗုဒ္ဓရဲ့ဆုံးမဩဝါဒတွေထေမှာအရေးအကြီးဆုံးဩဝါဒတွေဖြစ်တယ်ဘသူကိုပဲဖြစ်ဘလို့ပုံစံမျိုးပဲဖြစ်ကိုကိုယ်တိုင်ဆုံးဖြတ်ရမယ့်ကိစ္စတွေကိုအမိန့်မပေးပါနဲ့။နောက်ပြည်လာဘယ်ဆရာပဲဖြစ်ဘယ်ကျင့်ကံအကူကောနဲ့ပဲဖြစ်ပေါ့နော်။အဲ့လိုဘယ်ဥပဒေနဲ့ပဲဖြစ်ပေါ့နော်။ဒါဘယ်ကိစ္စတစ်ခုကိုကိုရန်ထေကဆုံးဖြတ်ရမယ့်ကိစ္စတစ်ခုကိုယုံကြည်လိုက်ပါလက်ခံလိုက်ပါဆိုတဲ့ပုံစံမျိုးအဲ့ကာလမတုတ်ထဲမှာမပါဘူး။ဆရာတော်တချို့ရဲ့ဩဝါဒကြောင့်မျိုးစောင့်ဥပဒေအောင်ပွဲကိုဝေဖန်မှုတွေရှိလာတာဟာတခြားဘာသာဝင်တွေလက်ညှိုးထိုးစရာဖြစ်လာနိုင်တာကြောင့်အဲ့ဒီလိုဩဝါဒတွေထပ်မံမိန့်ကြားတာတွေမပြုလုပ်သင့်ကြောင်းကျောက်ဖြူမြို့နယ်ပါရမီရှင်ပရဟိတအသင်းဥက္ကဋ္ဌကိုအောင်နေဝင်းကပြောပါလေကိုအမျိုးတို့ဘာသာသာသနာအတွက်လှုပ်ထားတဲ့ဒီစောင့်ရှောက်မှုဥပဒေကြီးဟာဟိုပွဲလုပ်ပြီးမှအခုလိုမျိုးဟိုဘက်နဲ့ဒီဘက်စကားတွေအဲ့လိုမျိုးပြောကြတယ်ဆိုရင်တခြားဘာသာတို့တခြားလူတွေကလည်းဒါလက်ညှိုးထိုးစရာတွေဖြစ်လာမယ်ဟာကိုအချင်းချင်းပဲပြန်ပြီးတော့အငင်းပွဲကြပြီပွဲကကြည့်လို့လူချုံချစရာဖြစ်သွားနိုင်တယ်ဒါအပြင်အမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့ကဆရာတော်တွေကမျိုးစောင့်ဥပဒေ၄ရပ်ကိုပြဋ္ဌာန်းခြင်းကကန့်ကွက်ခဲ့တဲ့ပါတီကကိုယ်စားလှယ်လောင်းတွေကိုစန္ဒမဲမပေးဖို့နဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကိုယ်စားလှယ်လောင်းဦးမောင်မောင်အောင်ကိုရခိုင်ပြည်နယ်ဝန်ကြီးချုပ်အဖြစ်နောက်ထပ်9နှစ်ထပ်မံတာဝန်ထမ်းဆောင်စေလိုတယ်လို့ဆရာတော်ဗဒ္ဒနာအိနာပါလာကမိန့်ကြားခဲ့ပါလေ။ဝန်ကြီးချုပ်လုပ်ခဲ့တဲ့ပုဂ္ဂိုလ်များ၊ကောင်းဆောင်လုပ်ခဲ့တဲ့ပုဂ္ဂိုလ်များဒီဘာသာကြားတွေနဲ့ဘုရားမောင်တော်မှာပြတ်တာဖြစ်တဲ့အခါမှာမထိနိုင်ခဲ့ဘူး။ဒီဥမမအောင်ဝန်ကြီးချုပ်လုပ်တဲ့အချိန်ကစတဖြည်းဖြည်းဒီနေ့ချိန်ဆိုတော့ရှိရင်ဒါတခန့်ပြင်းနေမှာသူတို့ကအဲ့ဒီပြတ်တာဟာမပေါ်ပေါက်ပဲနဲ့သူတို့ကတော့ငြိမ်းချမ်းနေတယ်။အကြောင်းဆရာတော်ကတော့ရှင်းနေမယ်ဆိုရင်တော့ဒီ9နှစ်သက်တမ်းလောက်ဆက်ပြီးတော့အုပ်ချုပ်ခဲ့မယ်ဆိုရင်သိကောင်းသွားမယ်ဒီငါးနှစ်သက်တမ်းပြည့်တဲ့အခါကြာမှကိုရခိုင်လူမျိုးညနေရဝယ်ယူလိုက်မယ်ဆိုရင်သိကောင်းမယ်လို့ဆရာအန်ကြီးကသုံးတိုက်တာပေါ့နော်မျိုးစောင့်ဥပဒေထောက်ခံကြိုးဆိုပွဲကျင်းပတာကိုလက်ခံပေမဲ့ဆရာတော်တွေရဲ့ဩဝါဒဟာမျိုးစောင့်ဥပဒေအောင်ပွဲကျင်းပတာထက်မဲဆွယ်တဲ့ပုံစံဖြစ်နေကြောင်းကျောက်ဖြူမြို့ဒေသခံကိုထွန်းကြည်ကပြောပါတယ်ရခိုင်ပြည်နယ်ဝန်ကြီးချုပ်ရခိုင်ပြည်နယ်ကုန်းဆောင်လို့သူတို့တာဝန်ရှိတယ်သူတို့ပိတ်ဆံနဲ့လောက်တာမဟုတ်ဘူးနိုင်ငံတော်ဘက်ဂျက်နဲ့လောက်တာအဲ့တော့အဲ့ဒီအလုပ်တွေကိုလောက်အောင်မှာကသူ့ရဝန်ထမ်းရဲ့တာဝန်ပေါ့ကျွန်တော်ကတော့အမှန်တည်းပြောရင်ကျွန်တော်အမြင်ကတော့ဒီကြန့်ခိုင်ရဲ့ပါတီအတွက်မေးဆွေတာလို့ပဲကျွန်တော်အဲ့လိုယူဆတယ်ဆရာတော်တွေအနေနဲ့ပါတီကြီးတစ်ခုကိုထောက်ခံအားပေးပြီးအောင်ပွဲခံတာမျိုးမပြုလုပ်သင့်ကြောင်းကျောက်ဖြူမြို့နယ်ရခိုင်အမျိုးသားပါတီအမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းဦးကျော်တန်းကပြောပါလေမျိုးစားဥပဒေကိုအောင်ပွဲခံတဲ့အနေနဲ့သူတို့ချင်းပါတယ်လောက်ပါရတယ်တော်ပါတီကြီးတစ်ခုအတွက်ဒီလိုမျိုးဟိုထောက်ခံပေးဖို့ပြည်သူကိုနှိုးဆော်ရဲဆိုတော့မဖြစ်တဲ့အလုပ်တွေပေါ့နော်နောက်တစ်ခုကဟို ဒီမိုကရေစီဆိုတာလွတ်လပ်စွာရွေးချယ်ပိုင်ခွင့်ပြည်သူမှာရှိရမယ်။အနိုင်ရထားတဲ့ပါတီကိုထောက်ခံအားပေးပြီးတော့အဲ့ဒီလိုအောင်ပွဲခံတဲ့ဟာမျိုးထောက်ခံပေးတဲ့ဟာမျိုးပြည်သူကိုလှည့်စားတဲ့ဟာလောက်တာဆိုတော့ဥအနေနဲ့ဒါမလုပ်သင့်ဘူးလို့ဒါလုံးဝကန့်ကွက်တဲ့အနေနဲ့ပြောတာပေါ့။လာမယ့်နိုဝင်ဘာလ9ရက်နေ့မှာလေရခိုင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဦးမောင်မောင်အောင်အရွေးချက်ခံမဲ့ရခိုင်ပြည်နယ်အမ်းမြို့နယ်မှာအမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့ကဆရာတော်တွေကလူထုအစည်းအဝေးပွဲကျင်းပဖို့စီစဉ်နေကြောင်းလေကျောက်ဖြူမြို့ဒေသခံတွေက RFA ကိုပြောပါတယ်ခင်ဗျာ။